Introduction to the Biblical Theology. ကျမ်းစာဆိုင်ရာဓမ္မပညာနိဒန်းဟုတ်ကဲ့အခုကျွန်တော်တို့စပိုင်းဆိုင်ရာလေးခြေစပ်ပြီးသင်ခန်းစာကိုစကြရအောင်ကောင်းစဉ်ကတော့သခင်ယေရှုကိုဓမ္မဟောင်းထဲမှာရှာဖွေခြင်းဖြစ်တယ်ကောင်းပါပြီဘယ်နှယောက်သောသူတွေကဓမ္မဟောင်းကိုဖတ်ရတဲ့နှစ်သက်ပါတယ်လဲဝေါကဲ့ဘယ်နှယောက်ကဓမ္မသစ်ကိုဖတ်ရတော့ပို့ပြီးနှစ်သက်ကြတယ်လဲဟုတ်ကဲ့ကျွန်တော်တို့ကတော့ကျွန်တော်မှလည်းဓမ္မောင်းဆရာကြီးပရိုဖက်ဆာတယောက်နဲ့ဓမ္မသစ်ပရိုဖက်ဆာနှစ်ပါးရှိတယ်။သူတို့နှစ်ယောက်ကတော့ဒီလိုပဲအမြဲတမ်းညှင်းကုန်ကြတယ်။ဓမ္မောင်းဆရာကလည်းငါတို့မှစောင့်ပို့များတယ်။ဘုရားသခင်ကဓမ္မဟောင်းနဲ့အစပြုခဲ့တာဖြစ်တယ်။ဓမ္မဟောင်းသာမရှိရင်ယေရှုခရစ်ကြွလာစရာနိုင်စရာအကြောင်းမရှိဘူး။ဓမ္မသစ်ဆိုတာကတော့ဓမ္မဟောင်းရဲ့ကိုပွားလေးသာဖြစ်တယ်။ဒါနဲ့ဓမ္မသစ်ဆရာကြီးကလည်းပြန်ပြောတယ်ဓမ္မသစ်ချမ်းမရှိဘဲနဲ့ဓမ္မဟောင်းဆိုတာပြည့်စုံနိုင်ပါမဟုတ်ဘူးဓမ္မဟောင်းချမ်းဆိုတာညီငွေစရာကောင်းတယ်ဓမ္မသစ်ကတော့စိတ်လှုပ်ရှားစရာကောင်းတယ်လေဓမ္မဟောင်းတွေကဘုရားကတော့ဒေါသကြီးတဲ့ဘုရားဓမ္မသစ်ကယေရှုကတော့ချစ်ချင်းမြတ်တာဘုရားဖြစ်တယ်ခင်ဗျားတို့ဒါကိုသဘောတူကြလားသူတို့တွေပြောနေတဲ့ပုံစံကလည်းမှန်တယ်လို့တော့ရှိပါတယ်ခင်ဗျာဓမ္မချမ်းသာဆိုတာနှုတ်စလုံးမပါဘဲပြည့်စုံနိုင်ပါဘူးဘာနဲ့သွားတူတယ်လဲဆိုရင်မိတ်ဆွေမှာရှူးဖက်နဲ့တရံလိုချင်တယ်ဆိုရင်တော့နှစ်ဖက်စလုံးစီးရမှာဖြစ်တယ်နှစ်ဖက်စလုံးလည်းရှိနေရမှာဖြစ်တယ်သခင်ယေရှုကိုအပြည့်ဝနားလည်နိုင်ဖို့ဆိုရင်လူတွေကပြောတတ်ကြတယ်ငါယေရှုကြောင့်ကိုလစ်လာခြင်း ਨੇ အဲ့ဒါကြောင့်ငါဓမ္မသစ်ကျမ်းကိုဖတ်တယ်လို့ပြောကြတယ်တကယ်တော့ဒါကသခင်ယေရှုကြောင့်ကိုတဝက်တစ်ပိုင်းသာသိနိုင်တာဖြစ်တယ်ဘာလို့လဲဆိုတော့သခင်ယေရှုကကဗာဟုကျမ်းအခန်းကြီး1အငယ်1ကနေပြီးတော့မှဗျာဒိတ်အခန်းကြီး22ထိအားလုံးမှာပါနေတာဖြစ်တယ်။သခင်ယေရှုကကျမ်းစာအတိုင်းမှာရှိတယ်။နောက်ထပ်ဘယ်သူကကျမ်းစာထဲမှာပါဝင်အောင်မလဲ?မှန်းကြည့်ပါဦး။ဒီကျမ်းစာထဲမှာမိษွေတို့လည်းပါတယ်နော်။ဒီကျမ်းစာကမိษွေတို့ကိုဖခင်သခင်ရေးပို့ပေးလိုက်တဲ့စာပဲဖြစ်တယ်။ဒါကတော့မိษွေများအတွက်မြစ်တာစာဆောင်ဖြစ်တယ်။ဒါကြောင့်မိษွေနေနဲ့ကျွန်တော်ပဲဒီကျမ်းစာကိုဓမ္မဟောင်းနဲ့ဓမ္မသစ်ထဲမှာသခင်ယေရှုအကြောင်းကိုမရှာဖွေဘဲနဲ့ကိုယ့်ရဲ့အကြောင်းကိုလည်းရှာကြရအောင်အဲ့လိုမဟုတ်ဘူးဆိုရင်တော့ဒီကျမ်းစာမှာရှေးအောင်စောက်တုတ်တတာပဲဖြစ်နေမယ်အချက်လက်တွေကိုပဲဖတ်ရှုနေုံနဲ့ပဲကျွန်တော်တို့ပြီးသွားမှာဖြစ်တယ်ဒါပေမဲ့ဒီကျမ်းစာထဲမှာသခင်ယေရှုနဲ့ကိုယ့်ကိုယ်ကိုမြင်လာပြီဆိုရင်ဒါကအသက်ရှင်တဲ့အသက်စာဆောင်တုတ်ဖြစ်လာမှာဖြစ်တယ်အာမင်ကျွန်တော်ဒါလေးကိုပြောချင်တာပါဘာလဲဆိုတော့ကျွန်တော်တို့ခေါင်းစဉ်ကပြင်းစရာကောင်းတဲ့ခေါင်းစဉ်ဖြစ်နေလို့ပါဆိုလိုတဲ့အရာကတော့သင်ခန်းစာကိုစလိုက်ကြရအောင်။ကဲ။ခေါင်းစဉ်ကတော့ Biblical Theology ။ကျမ်းစာနဲ့ဆိုင်တဲ့ဓမ္မပညာဖြစ်ပါတယ်။ကျမ်းစာနဲ့ဆိုင်တဲ့ဓမ္မပညာနဲ့ရွေးနှုတ်ခြင်းသမိုင်းဖော်ပြနေတာဖြစ်တယ်။ဒါကဘာကိုဖော်ပြနေတယ်လဲ။မိတ်ဆွေနေနဲ့ငါကတော့တိုနီကျမ်းစာကျောင်းမှာလာခဲ့ပါတယ်လို့တွေးကောင်းတွေးလိုက်မယ်။ဘာလို့လဲဆိုတော့ကျွန်တော်လဲဓမ္မကျမ်းစာကျောင်းကိုသွားကျင်ခဲ့တယ်ဒါပေမဲ့အခုဒီမှာဓမ္မပညာကိုလေ့လာနေကြတယ်ကျွန်တော်ဂရိပေးပါတယ်ဒီမှာရှိတဲ့သင်ခန်းစာတွေအဲ့ဒီလောက်အချင်းချင်းစိုးမှာမဟုတ်ပါဘူးစိုးခဲ့ပြီလေအဲ့ဒါပထမနိုင်ဝက်လောက်ပဲဖြစ်မှာပါအဲ့ဒီအတွက်အခုစစ်တောင်းကြရအောင်လေကောင်းပါပြီဓမ္မကျမ်းစာဆိုင်ရာဓမ္မပညာနဲ့ရွေးနှုတ်ခြင်းသမိုင်းကိုလေ့လာကြရအောင်ဒီကျမ်းစာဆိုင်ရာဓမ္မပညာရဲ့ဏ္ဍန်အကြောင်းကိုကျွန်တော်တင်ဆင်ရတဲ့အကြောင်းရင်းကတော့ဘာလို့လဲဆိုရင်မိษွေတို့နားလည်ပြီးသားဖတ်ပြီးသားဖြစ်မှာဟုတ်ပါတယ်နော်ဆိုလိုတာကတော့ဒီ slide လေးတွေကိုခဏနေကြရင်ကျွန်တော်အသုံးပြုတဲ့တချို့ကိုးကားချက်လေးတွေကိုမိษွေတို့တွေ့ရမှာဖြစ်တယ်မိษွေတို့အနေနဲ့မှတ်စုထဲမှာလည်းဒီရတွေပါပါတယ်ဒါပေမဲ့ဒီ slide ကိုမိษွေတို့ကြည့်နိုင်ပါတယ်ဒါကတော့အင်မတန်ကြီးမားတဲ့စောင့်တွေပဲအရန်ရှည်ပြီးတော့ပြင်းစရာကောင်းမှမဲ့တကယ်ကြီးမားတဲ့စာအုပ်ကြီးတွေပါဒီစာအုပ်တွေထဲမှာမိတ်ဆွေတကယ်ဖတ်ကျင်နေဆိုရင်စာအုပ်တွေကိုရွေးပြီးတော့မှဖတ်လို့ရတယ်ဒီထဲမှာ James Hamilton ရေးထားတဲ့ကျမ်းစာဆိုင်ရာဓမ္မပညာစာအုပ်ကတော့ဖတ်ဖို့ကျွန်တော်ထောက်ခံတဲ့စာအုပ်တုတ်ဖြစ်တယ်ဖတ်ရတာလွယ်ကူတဲ့စာအုပ်ဖြစ်ပြီးတူလဲတူပါတယ်လိုရင်းတူရှင်းနဲ့နားလည်ရတဲ့စာအုပ်တုတ်ဖြစ်တယ်ဆိုတော့ဒီစာအုပ်ကိုကိုးကားရင်းနဲ့မိတ်ဆွေတို့ရဲ့မှတ်စုထဲမှာ
ရှိမယ်ထင်ပါတယ်မရှိဘူးဆိုရင်လည်းပြီးတဲ့အခါကျွန်တော်ကိုလာမေးနိုင်ပါတယ်ဒီမှာနံပါတ်1အနေနဲ့ဓမ္မပညာရဲ့အခြေခံစည်းမျဉ်းတွေဖော်ပြထားတယ်ဒါမိတ်ဆွေတို့အတွက်သဘောပေါက်ထားမယ်ဆိုရင်မိတ်ဆွေတို့ရဲ့ဒီလိုပုံစံမျိုးနဲ့ပြန်ပြီးတော့မှဖော်ပြလို့ရပါတယ်ဓမ္မပညာဆိုတာကျွန်တော်တို့သိပါတယ်ဟုတ်တယ်ဓမ္မပညာစည်းမျဉ်း၅ချက်ရှိတယ်ဓမ္မပညာရဲ့အခြေခံစည်းမျဉ်း၅ချက်ဖြစ်တယ်ပထမကတော့ exegesis လို့ခေါ်တဲ့အနက်ဖွင့်၃သက်ချက်ဖြစ်တယ်အဓိကဖွင့်ပြီးတော့မှ၃သက်ချက်တွေကတော့ခက်ခဲညီးငွေပြီးပြင်းစရာကောင်းတယ်ဆိုတာပြီးလူတွေကပြောကြတယ်ဘာလို့လဲဆိုတော့မိတ်ဆွေနေနဲ့ဒါကိုလောက်တော့မယ်ဆိုရင်စကလုံးတိုင်းစာကြောင်းတိုင်းစာသားအထားသူဒီစာပေါ်တခုချင်းစီကိုတိတ်တိတ်ချာချာစစ်စစ်ဆက်ဆက်လေ့လာရမှာဖြစ်ပြီးကျမ်းစာထဲမှာဟေဘရဲလိုကဘလိုဂရိလိုကဘလိုမိတ်ဆွေသုံးသက်နေရမှာဖြစ်ပါတယ်ပြီးရင်ဒါတွေကဘာကိုဆိုလိုတာလဲဆိုတာကိုနားလည်အောင်စူးစမ်းပြီးတော့ရှာရမှာဖြစ်တယ်ဟုတ်တယ်နော်ဒုတိယတစ်ချက်ကတော့ကျမ်းစာဆိုင်ရာဓမ္မပညာဖြစ်တယ်ဒါကတော့တကယ်လေ့လာခြင်းစီအကြောင်းအရာဖြစ်ပြီးတော့ကျွန်တော်အဓိကထားပြီးလေ့လာသွားမယ့်အရာလည်းဖြစ်တယ်ဒီ၃ရက်အတွင်းမှာကျွန်တော်တို့ဒါတွေကိုလေ့လာသွားမှာဖြစ်တယ်ကျမ်းစာဆိုင်ရာဓမ္မပညာကိုဘယ်လိုလေ့လာကြမလဲဆိုတာကိုဥပမာတစ်ချို့အနေနဲ့ကျွန်တော်ပြီးခြင်းနဲ့ကျမ်းစာဆိုင်ရာဓမ္မပညာလေ့လာခြင်းဆိုတာကကျမ်းစာကဘယ်လိုဖြစ်တည်လာတယ်ဘယ်လိုပေါင်းစပ်ထားတယ်ဘယ်လိုခရစ်တော်ထဲမှာဘယ်လိုအထွတ်ထိပ်ရောက်လာတယ်ဆိုတာကိုလေ့လာရတာဖြစ်တယ်ဒါကြောင့်ကျမ်းစာဆိုင်ရာဓမ္မပညာကကဘာဦးချံခန်းကြီးတက်ကနေစပြီးတော့သခင်ယေရှုကြွလာတဲ့အကြောင်းအရာနဲ့သူ့ရဲ့သာသနာတော်ဘလို့ပြည့်စုံလာတယ်ဆိုတာကိုမြင်နိုင်ဖို့အတွက်ထက်ဆင့်တိဆောက်ထားတဲ့အရာတွေဖြစ်တယ်။ဆိုတာကတော့ကျမ်းစာတော်လုံးထဲမှာတမိုင်းကြောင်းဆိုင်ရာဆက်ဆက်မှုတွေနဲ့အတူဖျားသခင်ရဲ့ရွေးနှုတ်ခြင်းအလုပ်ပေါ်မှာအခြေခံထားတာဖြစ်တယ်။ဒါကြောင့်ကျမ်းစာဆိုင်ရာဓမ္မပညာဆိုတာကကျမ်းစာတော်လုံးကိုအကြောင်းအရာတစ်ခုတည်းလို့ကြည့်ပြီးကြည့်ရတာမျိုးဖြစ်တယ်တစ်ခုနဲ့တစ်ခုဆက်ဆက်နေတဲ့သမိုင်းလိုကြည့်ရမှာဖြစ်တယ်ဒီလိုဓမ္မပညာရဲ့စီးမြင်ကတော့ဓမ္မဟောင်းနဲ့ဓမ္မသစ်စီးလုံးစေတာဖြစ်ပြီးသခင်ယေရှုကိုရုပ်လုံးမြင်နိုင်ဖို့အတွက်ဒီစာအုပ်နှုတ်ကနေဘလို့ဆက်ဆက်နေတယ်လဲဘလို့ပေါင်းဆက်ထားတယ်လဲဆိုတော့ကိုယနေ့ဖော်ပြပေးနေတာဖြစ်တယ်တတိယစီးမြင်ပိုင်းကတော့သမိုင်းကြောင်းဆိုင်ရာဓမ္မပညာဖြစ်တယ်သမိုင်းကြောင်းဆိုင်ရာဓမ္မပညာကတော့ကျမ်းစာထဲမှာတမိုင်းကြောင်းတွေအချက်လက်တွေအပေါ်မှာအခြေခံထားတာဖြစ်တယ်။ဒါကြောင့်ကျမ်းစာရဲ့နောက်ခံတမိုင်းခိုင်မာမှုတွေကိုလေ့လာရတယ်။ကျမ်းစာရဲ့မတူညီတဲ့အခြားတမိုင်းရှုထောင့်တွေကိုလည်းလေ့လာရတာဖြစ်တယ်။အရေးပါတဲ့အရာတွေကိုခြုံငုံလေ့လာပြီးသုံးသပ်ရတယ်။ဓမ္မပညာရှင်တွေကကျမ်းစာကိုနားလည်ကြတယ်။တကယ်လို့စကားလုံးတွေကခက်လွန်းနေဆိုရင်ကြော်သွားပြီးထားလိုက်ခဲ့ပါ။ဟုတ်ပြီနော်။သရုပ်ရမြောက်စီမင်းကတော့စည်းစနစ်ကြတဲ့ဓမ္မပညာဖြစ်တယ်စည်းစနစ်ကြသောဓမ္မပညာကတော့ကျမ်းစာတစ်ခုလုံးရဲ့မိကုံးတွေကိုအဖြေပေးနေတာဖြစ်တယ်ကျမ်းစာတစ်ခုလုံးမှာရှိတဲ့မတူတဲ့ဝါဒတွေရဲ့အဖြေတွေကိုပေးနေတာဖြစ်ပါတယ်ဒါကတော့ရှေ့ကစည်းမျဉ်းတွေလိုလက်တွေ့လုံနေတာလည်းဖြစ်တယ်အနက်ဖွင့်တဲ့သုံးသက်ချက်တွေအရာတွေကိုကျမ်းစာပိုင်းဆိုင်ရာဓမ္မပညာတွေတမိုင်းကြောင်းဆိုင်ရာဓမ္မပညာအားလုံးတွေကိုဖွင့်နေထားတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။ကျမ်းစာကိုမတူတဲ့ရှုထောင့်တွေအနေနဲ့လေ့လာပြီးတော့မှဒါတွေကိုအတူတကွထားလိုက်ပါ။ပြီးရင်တွေးရှိချက်တွေအပေါ်မှာမေးခွန်းထုတ်ရတယ်။ဆိုတာကတော့ယေရှုခရစ်တော်ကဘာသူလဲ။ကယ်တင်ခြင်းဆိုတာကဘာလဲ။ဖျားသခင်ရဲ့အရေးအချင်းတွေကဘာတွေလဲ။အော်ဒါတွေပေါ့။ဆိုတော့ဒါကစာကြောင်းတတ်တတ်မဟုတ်ဘူး။တမိုင်းကြောင်းဆောင်ရဲ့တမိုင်းကြောင်းဆိုင်ရာတတ်တတ်လည်းမဟုတ်ဘူး။ဒါကကျမ်းစာကိုနားလည်ထားတဲ့အရာအားလုံးကိုပေါင်းစပ်လိုက်ပြီးတော့အခြေခံကြကြအနက်ဖွင့်လိုက်တာဖြစ်တယ်။ဒါကိုခံယူချက်ဝါဒလို့ခေါ်တယ်။ကယ်တင်ခြင်းခံယူချက်ဝါဒ၊ဘုရားနဲ့ဆိုင်တဲ့အယူဝါဒ၊ခရစ်တော်နဲ့ဆိုင်တဲ့အယူဝါဒစသည်ဖြစ်။ယနေ့သတ်မှတ်ကြတယ်။ဒါကတော့အသင်းတော်ထဲမှာဓမ္မပညာမှာအမှန်တကယ်ပဲအရေးကြီးတဲ့အရာဖြစ်တယ်။ဒါပေမဲ့ကျွန်တော်အတွက်တော့တကယ်ပဲစည်းစနစ်ကြတဲ့ဓမ္မပညာရှင်တွေကိုလေးစားပါတယ်။ဘာလို့လဲဆိုရင်သူတို့ကြောင့်တခုချင်းစီတိုင်းကနားလည်နိုင်လာတယ်။တကယ်နားလည်တဲ့သဘောပေါက်လာနိုင်တဲ့အရာတွေဖြစ်တယ်။ဖျားသခင်ကဘယ်သူလဲ။ဖျားကဘာလဲ
ကျမ်းစာကဖခင်ကိုဘယ်လိုပြောနေတာလဲဒါတွေကိုသဘောပေါက်နိုင်လာတာဖြစ်တယ်။ဒါကြောင့်ဒီပညာကကျမ်းစာတစ်ခုလုံးကိုဖွင့်ပြဖို့ကြိုးပမ်းနေတာဖြစ်တယ်။တစ်ခုနဲ့တစ်ခုဆက်ဆက်မှုတွေကိုလည်းစူးစီးပြီးတော့မှထပ်တူဖြစ်အောင်ထပ်တူကြစီရဖြစ်တယ်။နောက်ဆုံးတော့ကျွန်တော်တို့လှပမြန်ဆန်နဲ့နှုံသွားနဲ့တွားနိုင်တယ်ဟုတ်တယ်နော်။စီမင်း၅ခုနောက်ဆုံးစီမင်း၅ခုကတော့အနက်ဖွင့်သုံးသက်ခြင်းနောက်တစ်ခုကဘာလဲကျမ်းစာပိုင်းဆိုင်ရာဓမ္မပညာအတိုင်းအကြောင်းဆိုင်ရာဓမ္မပညာစီးစနစ်ပိုင်းဆိုင်ရာဓမ္မပညာနဲ့လက်တွေ့ဓမ္မပညာတို့ပဲဖြစ်တယ်။ဓမ္မပညာကတော့ကျမ်းပိုက်တွေကိုလက်တွေ့ဘလို့အသုံးပြုရမလဲဆိုတာနဲ့ပတ်သက်ပြီးလေ့လာတဲ့ပညာဖြစ်တယ်။စီးစနစ်ကြတဲ့ဓမ္မပညာကိုသဘောပေါက်ခြင်းဖြစ်လာတယ်။ယနေ့ဒီကနေ့ဖြစ်ပျက်နေတဲ့အရာတွေနဲ့တူးချင်းအသက်တာမှာလက်တွေ့အသုံးချဖို့ဖြစ်လာတယ်။အချိန်တော်တော်များများမှာဒါကိုဘလို့ဘယ်ပေါ်အသုံးချရမလဲလို့မေးတတ်ကြပါတယ်။ဒါကိုကျွန်တော်တို့နားလည်ကြပါတယ်။ပြီးတော့ကျွန်တော်တို့အထဲမှာထည့်ထားလိုက်ကြပါတယ်။ပြီးရင်ဒါကိုဆိုလိုရင်းအတိုင်းအမှုတော်ထဲမှာဒါမှမဟုတ်သာသနာ့ခွင်းမှာဒါမှမဟုတ်မိမိအသက်တာထဲမှာအသုံးပြုရတာဖြစ်ပါတယ်။ပြီးတော့ဒါကိုကျွန်တော်တို့ရဲ့အသက်တာထဲမှာဘယ်လိုအသုံးပြုသလဲဆိုတာဖြစ်တယ်။ဟုတ်တယ်နော်။ဆိုတော့ဒုတိယအဓိကချက်ကိုကြည့်ကြရအောင်။ကျမ်းစာဆိုင်ရာဓမ္မပညာBiblical theology ကိုကျွန်တော်တို့နည်းနည်းလေးပို့ပြီးတော့စဉ်းစားကြည့်ရအောင်။ကျမ်းစာဆိုင်ရာဓမ္မပညာကယေဘုယျဇလံလေးတွေကိုဖွဲ့ထားပြီးတော့မှကျမ်းစာထဲမှာဖြစ်စဉ်တွေနဲ့လှည့်အပြောင်းတွေကိုအာရုံစိုက်ရတာဖြစ်ပါတယ်။ကျမ်းစာထဲမှာတချို့သောဖြစ်စဉ်ဇလံတွေကအဓိကအလှည့်အပြောင်းဆိုရင်ကဗာဟုကျမ်းစာထဲမှာဖန်ဆင်းခြင်းဖြစ်တယ်။ဖန်ဆင်းခြင်းပြီးရင်တော့ကြဆုံးခြင်းဖြစ်တယ်။ဖန်ဆင်းခြင်းအကြောင်းအရာများကိုကဗာဟုကျမ်းခန်းကြီး1ထဲမှာကျွန်တော်တွေ့ရတယ်။ပြီးရင်ခန်းကြီးနှစ်ထဲမှာဆိုရင်လေဖျားနဲ့လူသားရဲ့ဆက်နွယ်မှုကိုအနှဲငယ်ပို့ပြီးတော့အာယုံစိုက်သွားတယ်။ခန်းကြီးသုံးလူသားရဲ့ကြဆုံးခြင်းအကြောင်းကိုတွေ့ရတာဖြစ်ပြီးတော့အပြစ်တရားကဒီလောကကိုဝင်လာတာဖြစ်တယ်။ကပ္ပဝုချံခန်းကြီးသုံးငယ်15ထဲမှာဖျားသခင်ကမိမရဲ့မျိုးစင်းနဲ့ပတ်သက်ပြီးတော့ဂတိပေးခဲ့တယ်။ဒါကတော့မေရှိယကြွလာမယ့်အကြောင်းနဲ့ပတ်သက်တဲ့ပထမအဦးဆုံးဂတိလည်းဖြစ်တယ်နော်။ဆိုတော့ပထမမေရှိယနဲ့ဆိုင်တဲ့ပရိညာတရားဒါမှမဟုတ်ဂတိတော်ဖြစ်တယ်။အဲ့ဒီအချိန်ကနေစပြီးတော့ရွေးနှုတ်ခြင်းရဲ့မူလနေရာကိုပြန်ပေးခြင်းအလုပ်ကအစပြုလာတာဖြစ်တယ်။ဗျာဒိတ်ထဲမှာပြည့်ပြည့်စုံလာတာလည်းဖြစ်တယ်။ဆိုတာကတော့ကျွန်တော်တို့ပို့ပြီးအကျွမ်းဝင်ရင်းနှီးတဲ့ကျမ်းစာရဲ့ရေဘူးရဇလံဖြစ်တယ်။ဒါကလောကမှာဖြစ်ပျက်နေတဲ့အရာနဲ့ကျမ်းစာရဲ့မူရင်းဆိုင်ရာအဖြစ်ပျက်တွေကိုဖလှယ်လိုက်ခြင်းဖြစ်တယ်။ဆိုတာကတော့ဘယ်နေရာမှာဘယ်အချိန်မှာဘာတွေကဖြစ်ပျက်ခဲ့တယ်လဲ။ဘာနဲ့အရင်ကဖြစ်တာလဲ။ပြီးတော့အကျိုးဆက်ကဘာဖြစ်နေတယ်လဲ။သူပြန်လာမဲ့အချိန်နဲ့ပတ်သက်ပြီးတော့ဂရိတို့ပြုထားတဲ့အရာတွေကဘာတွေလဲ။ကျွန်တော်ဂရိပေးပါတယ်။ဒီမေကွန်းနေရွက်အဖြစ်ကိုကျွန်တော်ပေးမှာမဟုတ်ပါဘူး။မူရင်းစံစာနဲ့ပတ်သက်တဲ့ကိစ္စတွေရဲ့ကျမ်းစာရဲ့ယနေ့ကာလနဲ့ဆိုင်တဲ့အရာနဲ့မူရင်းကျမ်းစာဆိုင်ရာကိစ္စတွေကိုစနစ်တကျသောဓမ္မပညာကသာဖော်ပြပေးနေတာဖြစ်ပါတယ်။ဥပမာစီးစနစ်ကျသောဓမ္မပညာကမေခွန်းထုတ်တယ်။ဖျားသခင်ရဲ့ဂုံပုတ်နဲ့ပတ်သက်တဲ့မေခွန်းလိုမျိုးပေါ့။ဒီလိုမေခွန်းမျိုးကအထိကျပြောလို့မရတဲ့မေခွန်းမျိုးဖြစ်တယ်။ဟုတ်တယ်နော်။ကဲတင်ချင်းဆိုတာဘာလဲ။အေးဒီလိုမေခွန်းမျိုးဆိုရင်တော့ပြီးတော့အတိတ်ပဲရှိတယ်။အများလဲနားလည်နိုင်တဲ့အရာဖြစ်တယ်။အပြစ်ကိုလည်းနားလည်တဲ့အရာမျိုးပေါ့ဒါပေမဲ့ကျမ်းစာဆိုင်ရာဓမ္မပညာကမေးလဲမေးတယ်ဖြေလဲဖြေတယ်ကျမ်းစာဖြစ်စဉ်ရဲ့အစဆုံးတမိုင်းဖြစ်စဉ်အကုန်လုံးကိုအမေးဖြေလုပ်လို့ရှိတတ်ပါတယ်ရွေးနှုတ်ခြင်းတမိုင်းရဲ့မူရင်းကျမ်းစာတွတ်တက်လာမှုကိုပေါ့အခြေခံနားလည်သဘောပေါက်ခြင်းတွေ့ပေါ့ဥပမာဟေရှာယရဲ့အနာဂတ်ကျမ်းစာဆိုရင်ဗာလဲဖျားသခင်ဖွင့်ပြထားတဲ့ခံယူချက်ကိုအထောက်ကူဖြစ်စေဖို့ပေါ့ရှင်းလားမသိဘူးနော်ပိုလွယ်ကူအောင်ပြောရရင်တော့ထွက်မြောက်ရဆိုတာဗာလဲပတ်တခါနဲ့ထွက်မြောက်ရဆိုတာဗာလဲဆိုတာမျိုးပေါ့တကယ်ရှိကြွလာတဲ့အကြောင်းတွေသူ့ရဲ့အသေးခံပေးခြင်းနဲ့ပတ်သက်တဲ့ prophet ပြုခြင်းတွေကပိုလွယ်ကူလာတယ်ဒါကတော့ကျမ်းစာဆိုင်ရာဓမ္မပညာရဲ့ပဲဖြစ်တယ်။ဓမ္မဟောင်းထဲမှာသခင်ယေရှုနဲ့ပတ်သက်တဲ့အရာကိုဘယ်လိုမြင်တယ်လဲ။ဘာဖြစ်လို့လဲ။ဖခင်သခင်ကဣသရေလလူတွေအကြောင်းကိုကျွန်တော်တို့ကိုသင်ပေးနေတာလေ။ဒါပေမဲ့ကျွန်တော်တို့ကဣသရေလလူတွေရဲ့တမိုင်းကိုသင်နေတာမဟုတ်ပါဘူး။ဖခင်သခင်ကကျွန်တော်တို့ကိုသိစေခြင်းတဲ့အရာတွေကိုပဲသ
တင်ယူနေကြတာဖြစ်ပါတယ်ဒီကျမ်းစာကတမိုင်းဆောင်မဟုတ်ဘူးเนาะဒီအဲမှာတမိုင်းအကြောင်းတွေကိုအများကြီးရှိနေပေမဲ့ကျမ်းစာကတော့တမိုင်းဆောင်မဟုတ်ပါဘူးပြီးရင်ကျမ်းစာစောင့်ထဲမှာသိပ္ပံပညာအတတ်နဲ့ဆိုင်ရအများကြီးရှိပေမဲ့သိပ္ပံစောင့်တုတ်တော့မဟုတ်ပါဘူးတချို့အရာတွေကသိပ္ပံနဲ့ကွဲလွဲနေတာတွေလည်းအများကြီးရှိပါတယ်ကျမ်းစာအုပ်ကသိပ္ပံကိုတတ်သိပြဖို့စာအုပ်လည်းမဟုတ်ပါဘူးကျွန်တော်တို့ကိုတမိုင်းအကြောင်းအရာတွေကိုဖော်ပြနေတဲ့စာအုပ်လည်းမဟုတ်ပါဘူးဒါကစာပေစာအုပ်လည်းမဟုတ်ပါဘူးဒီကျမ်းစာအုပ်ကတော့ကယ်တင်ခြင်းဆိုင်ရာစာအုပ်ပဲဖြစ်ပါတယ်ဒါကလူသားများအတွက်ဘဝရဲ့လမ်းညွန်စာအုပ်ဖြစ်တယ်ကျွန်တော်တို့ဒီစစ်တစ်ခုကိုဝယ်တဲ့အခါမှာဒါမှမဟုတ်ဖုန်းဝယ်တဲ့အခါမှာပဲဖြစ်ဖြစ်လမ်းညွန်တဲ့သူကဒါလမ်းပြလာတာဖြစ်ပါတယ်ဟုတ်တယ်နော်မိတ်ဆွေမအဲ့ဒီလမ်းညွန်ကိုဖတ်ရမှာဖြစ်တယ်။အရန်လာပါတဲ့ပစ္စည်းတစ်ခုကိုဝယ်ပြီးတိုင်းသူ့ရဲ့လမ်းညွန်စာအုပ်လေးကိုဖတ်ရတာပျော်တဲ့သူတစုံတစ်ယောက်ဒီမှာရှိကြလား။မိတ်ဆွေတို့လမ်းညွန်လေးကိုအရင်ဖတ်ကြည့်ကြတယ်မဟုတ်ဘူးလား။လက်ထောင်တဲ့သူတွေကျွန်တော်လေးစားပါတယ်။ကောင်းပါလေ။ပစ္စည်းလေးတွေကိုကျိုးသွားတာပဲဖြစ်ဖြစ်ပုံမှန်အလုံးမလုပ်တော့ပဲဖြစ်ဖြစ်မိတ်ဆွေတို့လမ်းညွန်စာအုပ်လေးကိုဖတ်ကြတယ်မဟုတ်ဘူးလား။အခုမိတ်ဆွေဘဝကိုလည်းကြည့်ပါကောင်းကောင်းမွန်မွန်အလွတ်လွတ်နေသလားဖျားခင်ဖန်ဆင်းတော့ကလူမျိုးအလွတ်လွတ်နေသလားတဘာဝသာရကာလဖြစ်နေမဲ့ငြိမ်သက်ခြင်းရှိနေရမဲ့ဝမ်းမြောက်ခြင်းရှိနေရမဲ့နေရာမှာပျော်ရွှင်ခြင်းတွေရှိနေရမဲ့နေရာမှာကျင့်တဲ့အားရနေရပါမယ်ဖျားခင်နဲ့လုံးဝသက်မြတ်နေရပါမယ်ပြီးပြည့်စုံတဲ့မိတ္တဟာယရှိနေရမယ်မိတ်ဆွေရဲ့ဘဝတွေကအဲ့ဒီလူမျိုးလှုပ်ဆောင်နေသလားအဲ့လိုလှုပ်ဆောင်မနေဘူး။ဘာဖြစ်လို့လဲ။ဘုရားသခင်ကပြောတယ်။မိတ်ဆွေအသက်တာရဲ့လမ်းညွန်ကတခခုမားနေတယ်။ဟုတ်တော့ဗော။တခခုမားနေတယ်။ဆိုတော့ဒီကျမ်းစာကကျွန်တော်တို့ကိုရွေးနှုတ်ကယ်တင်ဖို့မူလနေရာမှန်ကိုပြန်ထားဖို့အတွက်ရည်ရွယ်ထားတဲ့ကျမ်းစာဖြစ်တယ်။အဲ့လိုပြန်လဲနေရာမှန်ရဖို့အတွက်ထားပေးတဲ့ရွေးနှုတ်ကယ်တင်ခြင်းဆိုင်ရာသခင်ယေရှုရဲ့အဓိကတော်ချက်ဖြစ်တယ်။ရှင်ယောဟန်ခန်းကြီး9အငယ်39ထဲမှာတွေ့ရတာကတော့ဒီကျမ်းစာတအုပ်လုံးတကယ်တော့သခင်ယေရှုအချိန်တုန်းကသူတို့မှာဓမ္မသစ်မရှိဘူး။သခင်ယေရှုပြောနေတာကဓမ္မဟောင်းကျမ်းကိုရည်ညွှန်းပြီးတော့ပြောနေတာဖြစ်တယ်။ကျမ်းစာမှာရှိသမျှကငါအကြောင်းပဲဖြစ်တယ်လို့ပြောနေတာဖြစ်တယ်။သခင်ယေရှုကမိတ်ဆွေတို့ကကျမ်းစာအဖြစ်ထာဝရတရားမယ်အထင်နဲ့ကျမ်းစာကိုတည်တည်ချာချာဖတ်ကြတယ်မဟုတ်ဘူးလားလို့ပြောခဲ့တယ်။ပြီးရင်သူကအဲ့ဒီကျမ်းစာကပင်ငါသက်တည်ပဲငါအကြောင်းရပဲလို့ပြောလိုက်ပါတယ်ဒါကတော့ကျမ်းစာဆိုင်ရာဓမ္မပညာကဓမ္မဟောင်းနဲ့ဓမ္မသစ်ကျမ်းကိုမြင်နိုင်အောင်ကြိုးစားနေကြတာဖြစ်တယ်အဲ့ဒီကနေပြီးတော့ဒီစောင်းနှုတ်ရဲ့ဆက်သွယ်မှုကိုဖော်ထုတ်နေတာဖြစ်တယ်ဘုရားသခင်ကကျွန်တော်တို့အတွက်ဘာကိုဆုလို့နေတာလဲထွတ်မြောက်ရာနဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့ကိုဘုရားသခင်ကဘာတွေပြောနေတာလဲဘာဖြစ်လို့လဲကျွန်တော်တို့ကိုဝိပ္ပယကျမ်းနဲ့မှာဆက်ပြီးခေါ်သွားတဲ့အခွင့်ကိုပေးနေတယ်လေဒီအရာအလုံးကိုဘုရားသခင်ကဘာပြောချင်နေတာလဲသိလားရစ်ပူဇော်ခြင်းနဲ့ဆိုင်ရာပြညတ်ချက်တွေအခမ်းအနားပွဲဆိုင်ရာပြညတ်ချက်တွေဒါတွေအလုံးကဘာကိုပြောပြနေချင်တာလဲဒါတွေအလုံးပြောချင်နေတာကသခင်ယေရှုဘလို့အသေးခံရမလဲဆိုတာကိုညွန်ပြနေကြတာပဲဖြစ်တယ်ဟုတ်ပါတယ်ဆိုတော့ဓမ္မပညာဆိုင်ရာကျမ်းစာဆိုင်ရာဓမ္မပညာBiblical theology ကတော့အဲ့ဒီလိုမေးခွန်းမျိုးကိုမေးပြီးတော့ဘုရားသခင်ရဲ့ရွေးနှုတ်ခြင်းရွယ်ချက်ကဒါမှမဟုတ်မေရှိယရဲ့အရေးကြီးပုံတွေကိုကျမ်းစာရဲ့ကျမ်းပိုက်တိုင်းမှာရှာဖွေဖော်ထုတ်နေတာဖြစ်တယ်။ဓမ္မဟောင်းနဲ့ဓမ္မသစ်နှစ်အုပ်စလုံးထဲမှာပဲပေါ့။ကျမ်းစာဆိုင်ရာဓမ္မပညာကိုကြီးမားတဲ့ကျမ်းစာဆိုင်ရာနားမလည်တဲ့အရာတွေကိုနေရာတကာမှာရှိနေကြတဲ့ကျွန်တော်တို့ရဲ့များစွာသောအသင်းသားများတွေကိုဆိုလိုရင်းအတိတ်ပဲတွေကိုဖော်ပြနေတာဖြစ်တယ်။ဒါကတကယ်ကြီးလေးတဲ့ခေါင်းစဉ်မှာကျွန်တော်လဲကိုယ့်အကိုဒုက္ခတွေ့နိုင်ပါတယ်။ဒါပေမဲ့လည်းဘာဖြစ်လို့မာတင်လူသာဒါမှမဟုတ်ဂျွန်ကယ်ဗင်တို့ကဒီအသင်းတော်ကိုပြုပြင်ပြောင်းလဲမှုပဲပေးတဲ့သူတွေဖြစ်နေခင်ဗျားတို့သိကြတာလေ။အသင်းတော်တွေပြုပြင်ပြောင်းလဲဖို့ reform လုပ်ဖို့အတွက်ဘာဖြစ်လို့သူတို့တွေကရက်တီပြီးမျက်ရည်မျက်ခွက်နဲ့ငိုကြွေးပြီးမှလုပ်နေရတာလဲဆိုရင်အဲ့ဒီအချိန်တုန်းကလူတွေဟာစံစာကိုမဖတ်ကြလို့ပဲဖြစ်တယ်။ဘုရားသခင်ကအမှန်တကယ်ပြောနေတဲ့အရာတွေကိုသူတို့မသိကြဘူး။အသင်းတော်ခေါင်းဆောင်တွေကသာ
မိခိုနေရတာဖြစ်တယ်။ကျမ်းစာပြောနေတဲ့အရာတွေကိုလူတွေကပြောပြဖို့အတိတရားပေးဖို့လုပ်နေကြတာဖြစ်တယ်။ဒါပေမဲ့အချိန်တော်တော်များများမှာအလုံးမဖြစ်ခဲ့ဘူး။ဟုတ်တယ်နော်။သူတို့တွေဘာဖြစ်လို့ကျမ်းစာကိုမဖတ်ကြတာလဲ။သိလား။သူတို့မှာကျမ်းစာအုပ်တွေမရှိကြလို့ပဲဖြစ်တယ်။သူတို့တွေစီမှာဘာသာစကားအသီးသီးနဲ့ဘာသာပြန်ထားတဲ့ကျမ်းစာအုပ်တွေမရှိကြဘူး။ဒါကြောင့်မဲ့မာတင်လူသားကတော့ပထမဆုံးအနေနဲ့ကျမ်းစာကိုလက်တင်ဘာသာကနေဂျာမန်ဘာသာကိုပြန်ဖို့အတွက်လုပ်ခဲ့တယ်။ဂျာမန်စကားကအဲ့ဒီအချိန်တုန်းကအဲ့ဒီနေရာမှာအများသုံးစကားဖြစ်ခဲ့တယ်။အခုချိန်မှာကောလူတွေကကျမ်းစာဖတ်ကြသလား။ဘာဖြစ်လို့လဲ။လူတွေကကျမ်းစာမရှိကြဘူးလား။ယနေ့ခေတ်မှာတော့ကျမ်းစာကိုဘာသာစကားတိုင်းနှီးပါထုတ်ဝေနေကြတာဖြစ်တယ်။ဒီအတွက်ဘုရားသခင်ကိုကြည်စွာချီးမွမ်းပါれအခုချိန်မှာဆိုဖုံးရှိတဲ့တိုင်းကျန်းစာအုပ်ကိုကန်ပြီးတော့เนาะလူတိုင်းမှာကျန်းစာရှိနိုင်တယ်ဟုတ်ပါတယ်ပြဿနာကတော့လူတွေကဖတ်ကောဖတ်ကြရလားဆိုတာကတော့အဲ့ဒါကတော့ပြဿနာပဲเนาะဒီနေ့ Voltaire လို့ဘုရားသခင်ရှိတယ်ဆိုတာကိုငင်းပယ်တဲ့ပြင်သစ်အတွေးခေါ်ရှင်ပညာတယောက်ကတော့ဒီလိုပြောတယ် Now နှစ်ပေါင်း100လောက်ဆိုရင်တဲ့ကျန်းစာအုပ်ကိုထုတ်ဝေကြတော့မှမဟုတ်တော့ဘူးဒီလိုနဲ့လူတွေကကျန်းစာကိုမဖတ်ကြတော့တဲ့အခါကျန်းစာဟာပျောက်ွယ်သွားလိမ့်မယ်လို့သူကပြောခဲ့တယ်။ပြီးတော့သူသေသွားတယ်။ကျန်းစာကတော့ထုတ်ဝင်နေသေးပါပဲ။သူ့အိမ်ဘယ်လိုဖြစ်သွားသည်သိလား။ကျန်းစာအုပ်ထုတ်ဝင်တဲ့နေရာဖြစ်သွားတယ်။ဒါပေမဲ့ကျွန်တော်ကြားတာကကိုရီးယားနိုင်ငံမှာခရစ်ယာန်စာပေတိုက်တွေရှိတယ်။ဒါပေမဲ့အဲ့ဒီစာပေတိုက်တွေကပိတ်သိမ်းလိုက်တယ်လို့ကြားရတယ်။အကြောင်းကတော့လူတွေခရီးအစာပေတွေကိုမဝယ်ကြတော့လို့ပဲဖြစ်တယ်။ပြီးရင်အဲ့ဒီနေရာကနေကျွန်တော်မပြောသင့်ဘူးထင်ပါတယ်။ဒါပေမဲ့အဲ့ဒီနေရာကအခြားဘာသာဝင်တွေအတွက်တူလောင်ယုံတွေဖြစ်သွားတယ်လို့ကြားရပါတယ်။အခုချိန်မှာကျွန်တော်တို့ကဒီကာလမှာအသက်ရှင်နေကြတဲ့သူတွေဖြစ်တယ်။ကျန်းစာကိုနားမလည်ခြင်းတွေကနေရာတော်တော်များများမှာဖြစ်နေကြပြီ။ကျွန်တော်တို့ဒီကဘာလုံးကိုပြောချင်တာမဟုတ်ပါဘူး။အသင်းတော်တွေမှာဖြစ်နေတာကိုပြောတာပါ။ကျွန်တော်တို့သူတို့တွေကိုအရန်ကြီးပြစ်တင်နေတာတော့မဟုတ်ပါဘူး။ဘာလို့လဲဆိုရင်ကျန်းစာကမိษွေတို့ကိုကောင်းကောင်းအိပ်ပျော်စေတဲ့အိပ်စေးတစ်ခုလိုဖြစ်နေတယ်။ကျန်းစာဆိုတာကနားလည်ရခက်ပါတယ်။မျက်လည်ပညာလိုပေါ့ပျော်ဖို့ကောင်းမနေပါဘူး။ဖတ်လို့လည်းပျော်စရာကောင်းတဲ့စာအုပ်လည်းမဟုတ်ပါဘူး။ဘာဖြစ်လို့ဒီလား။နံပါတ်၁ကတော့သူတို့နားမလည်ကြလို့ဖြစ်တယ်။ဘာကြောင့်ကျွန်တော်တို့ကမျော်လင့်ချက်ကြီးကြီးနဲ့ဒီကျန်းစာတွေကိုသင်ပေးနေတာလဲ။ကျွန်တော်မျော်လင့်တာကတော့ယုံကြည်သူတွေအတွက်ကျမ်းစာဖတ်ခြင်းကဖတ်ပြော်တဲ့စာအုပ်စိတ်လှုပ်ရှားစရာကောင်းတဲ့စာအုပ်ဖြစ်စေခြင်းနဲ့နောက်ထပ်အကြောင်းပြချက်ကတော့တစ်ခုကတော့ကျမ်းစာကမိษွေတို့ကိုဘာလို့အိတ်ငိုက်စေတာလဲသိလားမိษွေတို့အိတ်ရမယ့်အချိန်မှာဖတ်ဖို့သွားကြိုးစားတာကိုနေ့ဘက်မှာကျမ်းစာဖတ်မယ့်အချိန်မိษွေကအလွတ်လွတ်နေတော့အလွတ်လွတ်ပြီးမှအိတ်ရဝင်ခါနီးမှမိษွေကသွားဖတ်တော့အိတ်ငိုက်ပြီပေါ့ဘာပဲဖြစ်ဖြစ်ပါအချိန်ကန့်သက်ရှိတယ်နော်ဘယ်အချိန်လောက်ကြမှကျွန်တော်တို့ပြီးရမှာလဲနောက်ထပ် Okay Okay နောက်ထပ်15မိနစ်နော်ကောင်းပြီစိတ်မှုပါနဲ့ကျွန်တော်3ရက်အချိန်ရပါတယ်အခုမပြီးနိုင်တော့နောက်နေ့တွေမှာကျွန်တော်ဆက်ပြီးတော့ဒီအရာကိုဆက်ပြီးတော့ပြောမယ်ဟုတ်ပြီကျွန်တော်ဘဝရှင်သန်ခြင်းမှာလွယ်ကူတဲ့လမ်းကိုရှာဖွေတတ်ကြတယ်ခရစ်ယာန်တဲ့ရဲ့ဘဝမှာလွယ်ကူတဲ့ရှင်သန်ခြင်းကိုရှာတတ်ကြတယ်လောကီရာတွေမှာအစဉ်ပြေချုံးဝေစီဖို့အတွက်ဖျားကိုကူးစားတတ်ကြတယ်။ဒါပေမဲ့ဟောရှေအနာဂတိကျမ်းခန်းကြီး၄ငယ်၆ထဲမှာငါလူတို့သည်ပညာနည်းသောကြောင့်ဆုံးရှုံးကြ၏။သင်သည်ပညာကိုပယ်သောကြောင့်ငါယစ်ပရောဟိတ်အဖြစ်သို့မရောက်စေခြင်းကသင်ကိုငါပယ်မည်။သင်ဖျားသခင်တရားကိုသင်မေ့လျော့သောကြောင့်သင်သားသမီးတို့ကိုငါမေ့လျော့မည်လို့ကျမ်းစာကဖော်ပြထားပါတယ်။နောက်တစ်ပတ်ကိုကျွန်တော်ဖတ်ချင်ပါတယ်ဟောရှေခန်းကြီး6ငယ်1နဲ့2တဲကကျမ်းစာဖြစ်တယ်။လာကြထာဝရဘုရားထံသို့ပြန်ကြကုန်အံကိုရောသည်ကြိုက်ဖြတ်တော်လဲပဂတိချစ်စေမူမီဒံခတ်တော်လဲအနာကိုစီးတော်မူမီနှစ်ရက်လွန်ပြီးမှငါတို့ကိုအသက်ရှင်စေ၍3ရက်မြောက်သောနေ့၌ထမြောက်စေတော်မူသဖြင့်အထံတော်၌ငါတို့သည်အသက်ရှင်ကြလိမ့်မည်။ဘုရားသခင်ရဲ့လူတွေအနေနဲ့အခက်အခဲကိုဖြတ်ကျော်ရတာစင်ရတုကရောက်တာကောင်းပါတယ်ဘုရားသခင်ကဒါသင်တန်းပေးနေတာဖြစ်တယ်ကျွန်တော်ထင်ပါတယ်ဒီကက်ယောဂကြီးကြားထဲမှာ
ဒီလိုဆူတောင်းခြင်းမျိုးကိုကျွန်တော်တို့လည်းတောင်းတင်ပါတယ်။ဘုရားကကျွန်တော်ကိုသင်တန်းပေးနေတာဖြစ်တယ်။သင်ခန်းစာပေးနေတာဖြစ်တယ်။ဒါပေမဲ့ဘုရားသခင်ကပြန်ပြီးကျမ်းမာစေမှာဖြစ်ပါတယ်။အာမင်။အာမင်။ကျွန်တော်ရဲ့အနာကိုစီးပေးမှာဖြစ်တယ်။အနာကိုလည်းကုသပေးမှာဖြစ်ပါတယ်။အပိုက်ငယ်6ထဲမှာဘယ်လိုပြန်ပြောလဲဆိုရင်ရစ်ပူဇော်ခြင်းအကျင့်ထက်တနာခြင်းကုနာအကျင့်ကို၎င်းမိရှုရာရစ်ထက်ဘုရားသခင်နဲ့အကျွမ်းဝင်ခြင်းကို၎င်းငါနှစ်သက်၏။ပြောချင်တာကတော့ရစ်ပူဇော်တဲ့အရာထက်เนาะရစ်ပူဇော်စရာရှိရင်လည်းပူဇော်ပါတဲ့ဒါပေမဲ့ထုံးစံလိုမျိုးမဖြစ်ဖို့လုပ်ရတာမျိုးကိုတော့မဖြစ်စေနဲ့ငါကသင်တို့ရဲ့နှလုံးသားကိုအလိုရှိတာဖြစ်တယ်ငါကိုသင်တို့သိလာဖို့ငါအလိုရှိတယ်လို့ဘုရားသခင်ကယနေ့မိတ်ဆွေကိုလည်းပြောနေတာဖြစ်တယ်အဲ့လိုမျိုးကိုကျွန်တော်တို့ကမျှော်လင့်နေတာကျွန်တော်ရဲ့ကာလမှာအသင်းတော်တွေထဲမှာဒီလိုမျိုးအသက်တွေရှင်ဖို့ကြိုးစားပြီးအားပေးနေတာဖြစ်ပါတယ်။ကျမ်းစာဆိုင်ရာဓမ္မပညာကိုနားလည်ဖို့အတွက်အခြေခံကြတဲ့အရာတွေကဘာတွေဖြစ်မလဲ။တေချာတဲ့အခြေခံတဲ့အကြောင်းရင်းတွေအားဖြင့်ကျမ်းစာဆိုင်ရာဓမ္မပညာကိုကျွန်တော်လုပ်လို့ရပါတယ်။ကျမ်းစာကိုအခြေခံကြကြနားလည်သဘောပေါက်ခြင်းအားဖြင့်ဒီအတွက်အရေးကြီးတဲ့အချက်နှစ်ချက်တော့ရှိတယ်။ပထမတစ်ချက်ကရေးသားတဲ့ဖျားဖြစ်တယ်။တိမောသေဒုတိယဩဝါဒစာဒုတိယဆောင်အခန်းကြီး3ငယ်16 19ထဲမှာဖော်ပြထားသလိုပဲကျမ်းစာရှိသမျှဟာတဲ့ဘုရားသခင်မှုတ်သွင်းထားသောအရာဖြစ်တယ်ပြောချင်တာကတော့ဘုရားသခင်ကိုယ်တိုင်မှုတ်သွင်းထားတဲ့အရာဖြစ်တဲ့အတွက်ကြောင့်ဒါကမပယ်မပြတ်နိုင်တဲ့အရာဖြစ်တယ်အမားကင်းတဲ့ကျမ်းစာဖြစ်တယ်ဒါကဘုရားသခင်ရဲ့စကားတော်ဖြစ်တယ်အာမင်ဒါကိုမိတ်ဆွေလည်းသဘောတူတယ်မဟုတ်လားကျွန်တော်ကတော့ဒီကျမ်းစာကိုလက်ခံတယ်ကျမ်းစာကိုယာနှုံးပြည့်ဘုရားရဲ့နှုတ်ကပတ်တော်ဖြစ်တယ်။ပြက်ပြဲလို့မရတဲ့စကားအမားကင်းတဲ့စကားဖြစ်တယ်ဆိုတာကျွန်တော်တို့ယုံကြည်တယ်။ဒီကျမ်းစာကပဲကျွန်တော်တို့ကိုကယ်တင်ခြင်းရစေတာဖြစ်တယ်။ကောင်းကင်နိုင်ငံတော်ကိုပို့နေတာကလည်းဒီကျမ်းစာပဲဖြစ်တယ်။ဆိုတော့ကျမ်းစာဆိုင်ရာဓမ္မပညာကိုကျွန်တော်တို့ယုံကြည်ရမယ်။ဒါကဘုရားသခင်နှုတ်ကပတ်တော်ဖြစ်တယ်။ဒုတိယအနေနဲ့ငူရင်ကျမ်းရဲ့အတိတ်ပဲဖြစ်တယ်။ကျမ်းစာက66အုံနဲ့ကျမ်း66အုံနဲ့ဖွဲ့စည်းထားတာဖြစ်တယ်။ဓမ္မောင်းကျမ်းထဲမှာ32အုံနဲ့ဓမ္မသစ်မှာ28အုံဖြစ်တယ်။ဒါလေးတွေကိုမိတ်ဆွေတို့သိကြပါဗျ။စန်စကူရွေတုံးတွေကမှတ်မိအောင်လုပ်ရခဲ့တယ်။သိတယ်မလား။နော်။နေ့မြောက်ခုနှစ်အော်39ဟုတ်လား။အာမားတယ်။3အမြောက်9 29ဖြစ်တယ်ဆိုလိုရင်တာကတော့ဒါမှန်တယ်ကျေးဇူးပါပဲဓမ္မဟောင်းထဲမှာ39အုပ်နဲ့ဓမ္မသစ်ထဲမှာ28အုပ်ဖြစ်တယ်မိတ်ဆွေတို့ရမယ်ထင်ပါတယ်မိတ်ဆွေတို့နားထောင်နားမထောင်စမ်းကြည့်တာပေါ့3အမြောက်9 39 29ဖြစ်တယ်နော်ဟုတ်ပြီကောင်းတယ်ဒီ66သောကျမ်းစာများကိုမတူတဲ့ပုံကူတွေကရေးထားခဲ့ကြတာဖြစ်တယ်။သူတို့တယောက်နဲ့တယောက်တွဲခဲ့ကြတာလည်းမဟုတ်ပါဘူး။ဟုတ်တယ်နော်။ဒါပေမဲ့ဘယ်လိုလုပ်ပြီးတော့သူတို့ကတယောက်နဲ့တယောက်စကားပြောနိုင်ကြတာလဲ။ဒါမှမဟုတ်ဘယ်လိုလုပ်ပြီးတော့တယောက်နဲ့တယောက်ချိတ်ဆက်နိုင်ကြတာလဲ။ကပ္ပဦးကျမ်းရဲ့အဖြေကဗျာဒိတ်ကျမ်းစာထဲမှာရှိနေတယ်။ကပ္ပဦးကျမ်းကိုမောရှေကရေးတယ်။ဗျာဒိတ်ကျမ်းကိုပရောဖက်ယောဟန်ကရေးတယ်။တခါမှသူတို့ချင်းလည်းမတွေ့ဆုံခဲ့ကြဘူးဒါပေမဲ့ဒါက66အုပ်လုံးကိုတကယ်တမ်းရေးသားတဲ့သူကတော့ဘုရားသခင်တပါးပဲဖြစ်တယ်မတူညီတဲ့ပုံကူတွေကိုအသုံးပြုပြီးတော့ရေးသားခဲ့တာဖြစ်တယ်ဒါကြောင့်လဲအဲ့ဒါကစောက်တုပ်ဖြစ်နေတာပေါ့စောက်တဲ့တော့ကောင်းပါပြီဆိုလိုတဲ့ရွေချက်ကတော့ရွေးနှုတ်ခြင်းတမိုင်းနဲ့အတွက်ဖြစ်တယ်ကျမ်းစာဆိုင်ရာဓမ္မပညာကအပြောင်းလဲကိုဖြစ်တဲ့နေရာကိုအာယုံစိုက်စီခဲ့တဲ့နေရာဖြစ်တယ်။ရွေးနှုတ်ခြင်းတမိုင်းထဲမှာအပြောင်းလဲဖြစ်တဲ့အဓိကအနေအထားတစ်ချို့ကိုစောစောကကျွန်တော်တို့ပြောခဲ့ပြီးပြီ။အဲ့ဒါကတော့တကယ့်ကြီးကြီးမားမားဖြစ်လာခဲ့တဲ့အပြစ်ထဲကြဆုံခြင်းထွတ်မြောက်ခြင်းနောက်တစ်ခါတိနာတောင်ပေါ်မှာဣတိလလူမျိုးတွေကိုပုံသွင်းပေးခြင်းဘာဘလုံပြည်ကိုတင်းသွာခံရခြင်းနောက်တစ်ခါမေရှိယပြန်လဲကြွလာခြင်းတွေကိုဖော်ပြနေတာဖြစ်တယ်။အခုချိန်မှာကျွန်တော်တို့ကသခင်ရှုပြန်လဲကြွလာမယ့်အချိန်ကိုမျှော်လင့်နေကြတာဖြစ်တယ်။ချို့ကြီးမားတဲ့အဖြစ်ပျက်တွေကိုစံစာဆိုင်ရာတမိုင်းရဲ့တောက်တိုင်တွေအဖြစ်ဖြစ်ကြပါတယ်။ကျွန်တော်တို့အနေနဲ့အခြေခံဇလန်းတွေနဲ့ရွေးနှုတ်ခြင်းတမိုင်းရဲ့ဖြစ်အင်တွေကို
နားမလည်ဘူးဆိုရင်ကျန်းစာနဲ့ဆိုင်တဲ့စာအုပ်တွေရဲ့နက်နဲမှုအလုံးစုံကိုနားလည်နိုင်ကြမှာမဟုတ်ပါဘူးအလှည့်အပြောင်းကိုရည်ညွတ်တဲ့နေရာမှာတစ်ခုနဲ့တစ်ခုကိုက်ညီမှုရှိစေဖို့တွေ့ရပါတယ်ဒီအလှည့်အပြောင်းနေရာတွေမှာစီးစနစ်ကြတဲ့ဓမ္မပညာဒါမှမဟုတ်အယူဝါဒတွေနဲ့ဆန့်ကျင်မနေပါဘူးဒါပေမဲ့ဘုရားသခင်ကနီလန်မောင်းဆောင်နဲ့သူ့ရဲ့တန်ရှင်းတဲ့နှုတ်ကပတ်တော်ကိုကျွန်တော်စီကိုပေးဖို့ရွေးနေတာဖြစ်တယ်စာပေအမျိုးသားတွေကနေလောကီရေးရာဖြစ်စဉ်တွေကပဲနေဘုရားသခင်ရွေးနှုတ်ခြင်းသမိုင်းကိုမြင်စေခဲ့တာဖြစ်တယ်အဲ့ဒီလောကရေးရာဖြစ်စဉ်တွေကပဲကျွန်တော်ကိုဘုရားသခင်ရဲ့ဂတိတော်တွေနဲ့ပြည့်စုံခြင်းတွေကိုမြင်နိုင်ဖို့အတွက်မျှော်လင့်နိုင်ဖို့ဖြစ်စေခဲ့တယ်ကျေးဇူးတင်ပါတယ်ကျေးဇူးပဲပြီးရင်ဓမ္မဟောင်းတွေကဘုရားသခင်ရဲ့ရွေးနှုတ်ခြင်းအလို့ဟာဓမ္မဟောင်းတွေမှာပဲဓမ္မတိထဲရောက်တဲ့အခါမှာသခင်ယေရှုရဲ့အလို့ကိုပုံဖော်ပြနေတဲ့အရာဖြစ်တယ်နောက်ဆုံးအနေနဲ့ကျမ်းစာဆိုင်ရာဓမ္မပညာရဲ့အရေးကြီးဆုံးအပိုင်းကတော့ကျမ်းစာရဲ့ဇက်အိမ်နဲ့၎င်းရဲ့ရွေးနှုတ်ခြင်းသမိုင်းတွေကသမိုင်းအကြောင်းတွေပဲဖြစ်တယ်ဒါကြောင့်ဘယ်နေရာကနေဘယ်အရာကနေဖြစ်လာခဲ့တယ်ရွေးနှုတ်ခြင်းသမိုင်းဆိုတာဘာလဲရွေးနှုတ်ခြင်းသမိုင်းဆိုတာလူသားရဲ့အပြစ်ထဲကြဆုံးခြင်းကနေစခဲ့တာဖြစ်တယ်အပြစ်ထဲကနေရွေးနှုတ်ဖို့လိုအပ်လာတာပဲဖြစ်တယ်ဒါကြောင့်ဘုရားသခင်ကကြဆုံးနေတဲ့နေရာကနေစပြီးတော့သခင်ယေရှုကြွလာတဲ့အချိန်ထိရွေးနှုတ်ခြင်းအလုပ်ကိုစတင်လှုပ်ဆောင်ခဲ့တာပဲဖြစ်တယ်သခင်ယေရှုကငါပြန်လာခဲ့မယ်လို့ပြောခဲ့တယ်ဆိုတော့သူ့ရဲ့ဒုတိယအချိန်ပြန်ကြွလာတဲ့အချိန်ထိဒါကရွေးနှုတ်ခြင်းသမိုင်းဖြစ်တယ်လူတွေကဒါကိုငင်းငောင်းငင်းနိုင်ပါတယ်ဒါပေမဲ့ကျွန်တော်ယုံကြည်ပါတယ်လူသမိုင်းဆိုတာကရွေးနှုတ်ခြင်းသမိုင်းထဲမှာပဲပါဝင်နေတာဖြစ်တယ်တခြားနည်းလမ်းတော့မရှိဘူးမိတ်ဆွေလူသမိုင်းကရွေးနှုတ်ခြင်းသမိုင်းထဲမှာပဲဖြစ်နေပြီကောင်းပါတယ်ရွေးနှုတ်ခြင်းသမိုင်းရဲ့အဓိကတော့ချက်ကတော့ဖျားသခင်နဲ့လူသားတွေရဲ့ဆက်နွယ်မှုပဲဖြစ်တယ်ကျွန်တော်ထင်ပါတယ်မိတ်ဆွေတို့ကိုပြင်းအောင်လောက်တာလုံလောက်ပြီးထင်ပါတယ်ဒါဆိုကျွန်တော်တို့နောက်တစ်ခုသွားကြည့်ကြရအောင်ဆက်ပြီးတော့ရွေးနှုတ်ခြင်းသမိုင်းအကြောင်းကိုကျွန်တော်တို့စဉ်းစားကြရအောင်ကျွန်တော်တို့မှာ5မိနစ်အချိန်ရသေးတယ်နော်ဟုတ်လား5မိနစ်အတွင်းဘာလုပ်မလဲဆိုတာသိပါသလား5မိနစ်အတွင်းရွေးနှုတ်ခြင်းသမိုင်းအကြောင်းကိုလေ့လာကြရအောင်ပြီးမှဆက်ပြီးသွားကြမယ်ဆိုတော့ရွေးနှုတ်ခြင်းသမိုင်းဆိုတာကဒီအချက်ကအမှန်တကယ်တော့ကျမ်းစာဆိုင်ရာလက်တွေ့ဓမ္မပညာဖြစ်ပါတယ်ကျွန်တော်အစကမိတ်ဆက်ခဲ့တယ်လို့ပဲပေါ့ဒီလောက်ကဘာလဲဆိုတာမိတ်ဆွေတို့သဘောပေါက်ကြလားဖြစ်ပါတယ်အခုတော့ရွေးနှုတ်ခြင်းသမိုင်းဆိုတာကဘာလဲဆိုတာကိုကျွန်တော်မိတ်ဆက်ဖို့လိုပါပြီမိတ်ဆွေတို့အနေနဲ့ဒီဆောက်လေးကိုကျွန်တော်မိတ်ဆက်ပြသဖြစ်ပါတယ်နော်သင်ခန်းစာတွေကိုဒီဆောက်ထဲမှာဖော်ပြထားပါတယ်ဒီနီလာကန်ကလည်းရွေးနှုတ်ခြင်းသမိုင်းဖြစ်စဉ်ဆောက်ပေါ်မှာအခြေခံပြီးပြုလုပ်ခဲ့တာဖြစ်တယ်ကျွန်တော်လည်းပဲဒီဆောက်ကိုအခြေခံပြီးတော့မျှဝေသွားမှာဖြစ်ပါတယ်အခုချိန်ကနေစပြီး3ရက်တိုင်တိုင်လေ့လာကြမှာဖြစ်တယ်ဒီနေ့ကလည်းမနက်ဖြန်ထီကျွန်တော်ကကဘာဦးကျန်းရဲ့မျိုးရိုးစစ်စစ်အကြောင်းတွေဖြစ်တဲ့ပထမဆောက်ထဲကနေဝေမျှသွားမှာဖြစ်ပါတယ်အခုမိတ်ဆွေတို့ဓမ္မပညာ theology ကိုလေ့လာနေကြတယ်လို့တွေးနေကြပြီမဟုတ်လားပြီးရင်ကျွန်တော်တို့မျိုးရိုးစစ်စစ်ဘက်ကိုသွားကြမှာဖြစ်တယ်ကျွန်တော်တကယ်ဝမ်းမြောက်ပါတယ်ဘာလို့လဲဆိုတော့မိတ်ဆွေတို့ကရွေးချယ်ခွင့်မရှိဘူးလေမိတ်ဆွေတို့ဒီမှာဆက်ထိုင်နေရမှာပဲဖြစ်တယ်မိတ်ဆွေတို့အတိမတ်ပြခြင်းခံခြင်းရင်တော့ဒီမှာဆက်ဆိုင်နေကြထိုင်နေကြပါနော်ကျွန်တော်တို့ခဏအားလက်ချင်ယူမှာဖြစ်တယ်ပြီးရင်